လာမယ့်ရက်တစ်ပတ်အတွင်းနိုင်ငံခြားငွေကြေးဈေးကွက်မှာအမေရိကန်ဒေါ်လာ5တန်းနဲ့တရုတ်ယွမ်5တန်းရောင်းချပေးမယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကအတည်ပြုကြေညာလာပါတယ်။ FX Trading Platform တစ်ဆင့်73စီကဏ္ဍ၊စောင်းစီကဏ္ဍနဲ့ဈေးဝကဏ္ဍတို့မှသွင်းကုန်လုပ်ငန်းရှင်တွေထံရောင်းချပေးမှာဖြစ်ပြီးငွေလဲနှုန်းကိုတော့တိကျဖော်ပြထားခြင်းမရှိပါဘူး။ပြီးခဲ့တဲ့ဇူလိုင်လမှာ FX Trading Platform ကနေအမေရိကန်ဒေါ်လာ 15.4 တန်းနဲ့တရုတ်ယွမ်5တန်းထုတ်ရောင်းပေးခဲ့ပြီးဩဂုတ်လ1ရက်နေ့မှာတော့73စီတင်သွင်းတဲ့ကုမ္ပဏီတွေအပါအဝင်သွင်းကုန်လုပ်ငန်းရှင်အချို့ကိုထိုင်းဘတ်69တန်းနဲ့တရုတ်ယွမ်6တန်းကိုရောင်းချပေးခဲ့ပါတယ်။ဩဂုတ်လ2ရက်နေ့ကဗဟိုဘဏ် AT License ရဘဏ်တွေပုတ်ကုန်သွင်းကုန်လုပ်ငန်းရှင်တွေပါဝင်တဲ့ FX Market Online Trading Platform မှာငွေလဲနှုန်း 3,381 ကျပ်နဲ့အမေရိကန်ဒေါ်လာ 21 တန်းကျော်481ကျပ်နှုန်းနဲ့တရုတ်ယွမ် 9.2 တန်းကျော်102.33ကျပ်နှုန်းနဲ့ထိုင်းဘတ် 88 တန်းအယောင်းဝယ်ဖြစ်ခဲ့ပါတယ်။အဲ့ဒီနေ့မှာ FX Trading Platform အတွင်းဗဟိုဘဏ်ရဲ့ပါဝင်ပတ်သက်မှုကိုကြည့်ရင်ငွေလဲနှုန်း 3,381 ကျပ်နဲ့အမေရိကန်ဒေါ်လာ 15 တန်းကျော်ရောင်းချပေးခဲ့တာကိုစာရင်းတွေမှာဖော်ပြထားပါတယ်။ဘောဘန်ပြမမှာတော့ဇူလိုင်လကုန်ပိုင်းမှာဒေါ်လာငွေလဲနှုန်း 9,000 ကျပ်အထိမြင့်တက်ခဲ့ရမှာ။ဩဂုတ်လ2ရက်မှာဒေါ်လာကျပ် 9,450 အထိဆက်လက်မြင့်တက်ခဲ့ပြီးဩဂုတ်လ3ရက်မှာတော့ကျပ် 9,400 ကိုအနည်းငယ်ပြန်ကျလာခဲ့ကြောင်းပါခင်ဗျာ။